ကင်းပြည်နယ်မြောက်ရီမြို့မှာကာလာတန်ကြီးကြက်သိန်းပေါင်း800ကျော်တန်မိုးရှိတဲ့စိတ်ကြွဆေးပြား28,000ကျော်ကိုဩဂတ်လ13ရက်နေ့ကဖမ်းဆီးရမိခဲ့ပါတယ်။မြောက်ရီမြို့အမှတ်လေးရပ်ကွက်အလူရပြည့်3လမ်းမှာကြက်သိန်းပေါင်း800ကျော်တန်မိုးရှိတဲ့အလေးချိန် 2,953 ဂရမ်ခန့်ရှိတဲ့ WY စာရန်ပါစိတ်ကြွရွတ်သွေးဆေးပြား28,000ကျော်နဲ့အတူမူရင်ဆေးဝါးဖြန့်ဖြူးရောင်းချသူတို့ကိုဩဂတ်လ13ရက်နေ့နံနက်ပိုင်းကဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။ကင်းပြည်နယ်မြို့တော်ဖက်အန်ကမှုကင်းနေနေရဲ့အဖွဲ့မြောက်ရီခရိုင်မှုကင်းနေနေရဲ့အဖွဲ့နေထိုင်ရတဲ့အဖွဲ့တို့ဟာမြောက်ရီနယ်စပ်မြို့မှာမူရင်ဆေးဝါးရောင်းဝယ်ဖြန့်ဖြူးနေတယ်လို့သတင်းအရသက်တေရက်ကွက်လူကြီးတွေနဲ့အတူအမှတ်လေးရက်ကွက်အလူရပြည့်သုံးလမ်းမှာနေထိုင်တဲ့စောဖာထအောင်ခေါ်ထုံးအောင်ရဲ့နေရင်ကိုမူရင်ဆေးဝါးရှာဖွေဖမ်းဆီးခွင့်ဝရမ်းနဲ့ဩဂတ်လ13ရက်နေ့နနက်3နာရီခန့်ကဝင်ရောက်ရှာဖွေခဲ့ရာစောဖာထအောင်ကိုသူ့ရဲ့နေအိမ်မှာတွေ့ရှိခဲ့တာဖြစ်ပါတယ်သူရဲ့နေအိမ်ကိုဆက်လက်ရှာဖွေရမှာနေအိမ်အနောက်ဘက်မိဖို့ကြောင်ခန်းထဲမှာရှိတဲ့ဆံအိုးထဲမှာထုတ်ထားတဲ့အပြား252စီစုစုပေါင်းဆေးပြား2000ပြားကိုဆံတွေနဲ့ဖုံးလျက်ရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်ဆလဘီပူပေါင်းအဖွဲ့ဟာအသုံးမပြုတော့တဲ့ရေခဲတက်တာအတွင်းကနေကျွတ်ကျွတ်အိမ်နဲ့ထုတ်လျက်စိတ်ကြွရွတ်သွေးဆေးပြား8530ပြားလက်ကင်ဖုန်းတစ်လုံးငွေဆက်ကူရောရာကျပ်5သိန်းတို့ကိုရှာဖွေတွေ့ရှိသိမ်းဆည်းခဲ့တာဖြစ်ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးထုံးအောင်ခေါ်စောဖထအောင်ကိုမြရီမြို့မှာရဲစခန်းကပ136မြင်းဆောင2010ခုမူရစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတတ်သောဆေးဝါးများဆိုင်ရာဥပဒေပုံမှာ15မြင်းဆောင်19ကကြီမြင်းဆောင်21အရအရေးယူစစ်ဆေးလျက်ရှိရလို့သိရပါဗျ။